မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်မြင်းမှာနေထိုင်တဲ့ဒုက္ခသည်တွေကနေရပြန်တဲ့အခါမှာအစိုးရကစီစဉ်ပေးတဲ့ဂျာစခန်းမှာမနေခြင်းကြောင့်နဲ့ NVC ကတွေကိုလက်မခံဘူးလို့ပြောပါတယ်။ဒေါခင်ယူပါသတင်းပေးပို့ထားပါတယ်ရှင်။ဧပြီလ25ရက်နေ့ကပြန်ကြားရေးဝန်ကြီးဌာနရဲ့အစီအစဉ်နဲ့ရခိုင်ပြည်နယ်မောင်းတော်ဒေသကိုသတင်းမီဒီယာအဖွဲ့တွေတွားရောက်ခဲ့ရမှာဒုက္ခသည်တွေနဲ့တွေ့ဆုံခွင့်ရခဲ့ပြီးမေးမြန်းခဲ့ကြပါတယ်။ဒုက္ခသည်တွေကနေရပြန်ရေးအစီအစဉ်မှာလှဖို့ကောင်ဂျာစခန်းမှာမနေကျင်ကြပဲနေရကိုပဲတိုက်ရိုက်ပြန်ခွင့်ရကျင်တယ်လို့မီဒီယာတွေကိုပြောကြားခဲ့ပါတယ်။ဒါပြင်နိုင်ငံသားစစ်စစ်ခံရမဲ့သူရဲ့တပ်တွေကံကပ်ပြား NVC ကတ်ဟာလဲနိုင်ငံသားဖြစ်ခွင့်ပေးမယ်ဆိုပေမဲ့ဘာမှထူးခြားလာမှာမဟုတ်ပဲဘဝလုံခြုံရေးအတွက်ကိုပဲအာမခံချက်ပေးဖို့တောင်းဆိုလိုက်ပါတယ်ဟုတ်လို့လားဗားရီလေးနှစ်ချက်အခုပြောသွားတာနှောက်ဟောင်းကနေတစ်စင်မသွားခြင်းဘူးလေအင်ဂျီတာလိုက်သွားခြင်းလေ MNC ကတ်ကိုလက်မခံခြင်းဘူးနှစ်ချက်ရှိသွားပြီနောက်ပါရှိခြင်းလေအဲ့ဒါကျွန်တော်ဘဝအမခံချက်လုံချိုရအမခံချက်ရှိရမှာဒီကကျွန်တော်လုံချိုရအမခံချက်ပဲရှိရမှာအခုကကျွန်တော်အာဆာဆိုပြီးတော့မဟုတ်မမဲ့လူတွေကတော့အမေတက်ပြီးတော့ဟိုကကျွန်တော်နိုင်ငံသားပြည်သူပုဂ္ဂိုလ်ယုံကနေတောက်ပြန်တာရှိပါတကယ်အာဆာမှာမပါဝင်တဲ့လူကကိုလိုအပြိမဲ့တဲ့လူကိုပဲကျွန်တော်ရတယ်မှာဟိုကဟိုကဟိုကတော့ဆင်းလို့တာအဲ့ဒါဆင်းမှာပါတယ်အဲ့ဒါကြောင့်ကျွန်တော်အဲ့ဒါပဲကျွန်တော်ချင်းချင်းသွားမှာဒုက္ခသည်တွေဟာလှဖို့ကောင်ဂျာစခန်းကိုမသွားခြင်းပဲနေရက်ကိုပဲတိုက်ရိုက်ပြန်ခြင်းနဲ့လို့တောင်းဆိုရတာဟာဒုက္ခသည်စခန်းတွေမှာကြာမြင့်စွာနေကြရပြီးနေရက်ပြန်ခွင့်မရတော့မှကိုစိုးရိမ်နေကြတာလို့ပြောပါတယ် NVC ကဟာနိုင်ငံတွင်နေထိုင်နေဆိုတာကိုအတိမတ်ပြတာဖြစ်ပြီးနိုင်ငံတွင်သွားလာခြင်းရဲ့ပုံစံလေးဖြစ်ရမယ်လို့ဦးသိန်းဆွေကလည်းမီဒီယာတွေကိုပြောကြားထားပါတယ်ဒါပြင်1982နိုင်ငံသားဥပဒေအရသာဆောင်ရွက်မယ်လို့လည်းဆိုထားပါတယ်လူကယ်ပြန်ဝင်ကြီးဒေါက်တာဝင်းမြတ်အေးကတော့နေရပြန်လာမဲ့ဒုက္ခသည်တွေပြန်လည်နေရာချထားရေးအဆင်ပြေစေဖို့အတွက်ကျွမ်းမကြီးပညာရေးနဲ့လမ်းမဆက်သွယ်ရေးတွေကအစချောမွေ့အောင်ဆောင်ရွက်နေပါတယ်လို့ပြောကြားထားပါတယ်ဒီပြန်လည်လက်ခံရင်းနဲ့ပြန်လည်နေရာချထားရေးမှာအခုလက်ရှိရှိနေတယ်အဆင်သင့်ဖြစ်တယ်ဆိုတဲ့ဟာတွေပို့ပြီးတော့စနစ်ကျအောင်ပေါ့ဥမာကျွမ်းမကြီးနဲ့ပတ်သက်လို့ဥမာအိမ်သားတွေလုံလောက်ပြီလားပေါ့နော်အိမ်သားတွေလုံလောက်ပြီလားရေကောင်းရေဆန်းရဖို့အတွက်လုံလောက်ပြီလားဒါတွေပေါ့နော်နောက်ပြီးတဲ့ခါကျတော့ဒီလမ်းနေရာမိုးကျလို့ရှိရင်အခုကကျွန်တော်အသစ်တွေဆောက်ရတယ်ဒီနေရာကြီးအသစ်ပြန်လုပ်ရတယ်ပြန်လက်ခံရေးစခန်းတို့ဂျာစခန်းတို့အစ်စ်လို့ရအဲ့တော့ငိုးရွာလို့ရှိရင်တော့ရေစည်းရေလာကောင်းအောင်เนาะဥပမာဖြင့်ရေမဝက်အောင်เนาะရေနဲ့လမ်းတွေပြတ်မသွားအောင်အဲ့ဒါကြီးကိုကျွန်တော်ကနေပြီးတော့ဆွင်ထွေးတိုင်ပင်နဲ့အချောတက်ဒါတွေလည်းဆွင်ထွေးတိုင်ပင်ပြီးတော့အခုဆက်ပြီးတော့ဒီဟာတွေအတွက်ကိုကြိုတင်ဆောင်ရွက်တဲ့ကိစ္စကြီးလှုပ်ဆောင်နေပြီဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခသည်စခန်းတွေကိုမသွားရောက်ဖဲဒီနေဆက်စီးမြင်ပေါ်မှာနေထိုင်တဲ့ဒုက္ခသည်9000ကျော်လောက်ရှိတယ်လို့သိရပါတယ်သတင်းမီဒီယာအဖွဲ့တွေဟာဒီခီးစင်အတွင်းမှာဧပြီလ24ရက်နေ့ကမောင်းနှံမြောက်ပိုင်းငါခွေရပြန်လဲလက်ခံရေးစခန်းနဲ့လှဖို့ကောင်ယာယီလက်ခံရေးစခန်းတွေကိုလေ့လာခဲ့ပြီးတောင်ပြိုလက်ဝဲမြို့ပြန်လဲလက်ခံရေးစင်တာကိုနေဆက်စီးမြင့်ဘော်ကနေပြန်လဲဝင်ရောက်လာတဲ့တောင်ပြိုလက်ရအုပ်ချုပ်ရေးမှုမိသားစုဝင်တွေကိုလည်းတွေ့ဆုံဝင်ရခဲ့ကြပါတယ်ကျွန်မခင်ယူပါပါရှင်